ဒီနေ့ဆိုရင်2023ခုနှစ်အကန့်သက်မဲ့ဖြစ်လာတယ်အကန့်သက်မဲ့ဆိုတာကတင်ပင်လေရေကိုခက်ကြည့်ပါတနေ့ကုန်တင်ခန့်ရင်ပင်လေတဲ့ရေတွေကုန်သွားလားပင်လေတွေကရေတွေကလူတွေခရီးသွားလို့နော်တင်မောတွေဖြတ်သွားလို့လူတွေခက်လိုက်လို့အဲ့ဒီမှာနော်မွေးမြူရေတွေသွားလို့လို့အဲ့ဒီတဲမှာငါးတွေကိုဖမ်းလိုက်လို့ရေတွေကုန်သွားတယ်ဆိုတာဘယ်တော့မှမရှိ ရောက်သွားတယ်ဆိုတာမရှိ။ငါ့အကောင့်ရဲ့အခြေအနေရငါ့စီးပွားရဲ့အခြေအနေရတင်းရလိမစ်ဖြစ်နေ။အမေလိမစ်လက်စ်ဂေါ့ဒ်ရဲ့ပါဝါတွေကိုတင်စတဲ့ဝင်ရောက်ပါ။ဖယားတကင်းနေထိုင်တဲ့နေပေဟာဘယ်တော့မှဘန်ခရပ်ဖြစ်သွားတယ်ဆိုတာမရှိ။ဖယားကဘယ်တော့မှဘရော့ခ်မဖြစ်သွားဘူး။ဒါပေမဲ့စီးပွားရေးတွေကျသွားတာရှိရင်ရှိမယ်။ဖယားတကင်းနိုင်ငံတော်ရဲ့စီးပွားရေးကဘယ်တော့မှမကျဘူ
Limitless Year. I live in a limitless area.